ာ့ဒါ YouTube မနေကမျက်လိုက်ကြတာဆိုတော့ဟာကျွန်တော်စိတ်ကနေပြီးခဲ့တယ်ကျွန်တော်ရဲ့တကူးစားမှာကျွန်တော်ရဲ့အထူးချက်မှာတော့ကဘာရှိကိုအကျံပြုခဲ့ဆိုတော့ live လုံးမှာအကြောင်းကိုလုပ်မယ်ဆိုချင်တော်လေးညက်ဒါမနေကဆိုရင်ဒါကျွန်တော်ကကျွန်တော်ရဲ့စိတ်ကနေ group ကျွန်တော်ရဲ့တက်တိုရီရဲ့ group လေးတကယ် group ရဲ့မှာအကြောင်းကိုလုပ်နေတယ်ဒီနေ့ဖွင့်ထားတဲ့ messenger group မှာကျွန်တော်အကျံပြုတဲ့ဟာတွေကိုလည်းတစ်ချက်ကပြီးတော့ဆိုတော့မနေကကျွန်တော်ဆဲခိုင်းနေ1963မှာဆိုအဆန်အဆန်ကြည့်ရအောင်ရှုံးနေပေါ့နော်ပြီးပြီးတော့ပြီးရှုံးနေဆိုဒီမှာဆိုလဲကိုနေ့မှာထရောင်းခိုင်းနေကျွန်တော်တော့ပြီးရှုံးနေနောက်တိုတယ်ရကကျွန်တော်6ပြီးရှုံးနေဆိုဒီတော့မှပဲကျွန်တော်တော့ထပ်ပြီးတော့မှကျွန်တော်ရောင်းခိုင်းနေ1963မှာကျွန်တော်ရောင်းခိုင်းနေနောက်ဒီမှာဆိုရင်ကျွန်တော်10ပြည့်နေအမြတ်က10ပြည့်နော်ဒီမှာဆိုတော့ကျွန်တော်ညာဘက်မှာကျွန်တော်ဒရင်ဖတ်ပြီးနောက်ဘက်မှာကျွန်တော်ထပ်ပြီးရောင်းခိုင်းနေ1983မှာကျွန်တော်ရောင်းခိုင်းနေ5ပြည့်လောက်နေနော်ဒီမှာဆိုရင်ကျွန်တော်အရှုံးက6ပြည့်ရှိနေအကျော်ဒီမှာဆိုအမြတ်က18ပြည့်ရှိဆိုတော့ net profit တော့မယ်ဆိုကျွန်တော်စက်တပ်ပြရမနေ့ကမနေ့ကတည်းကဒါကျွန်တော်ရဲ့အချက်ပြုချက်တိုင်းလိုက်ပြီးတော့အကြောင်းကိုလွတ်ခဲ့မယ်ဆိုရင်အလောက်ဖြစ်အောင်ဖြစ်တယ်ဆိုတော့ကျွန်တော်အကောင့်မှာဗျာဟိုကျွန်တော်အများနဲ့တင်တယ်အမျက်တွေကြီးပဲတင်တယ်ဆိုတော့ကျွန်တော်ကမရှိအရှုံးမရှိတော့ဘူးလားဆိုတဲ့ပုံစံမျိုးပေါ့ကျွန်တော်တင်ရင်ဆိုတာက net profit တိကျတယ်အဒရင်နဲ့ပုံတင်ညာကျွန်တော် client တွေညက်နေတဲ့ဟာအဒရင်နဲ့ပုံကျွန်တော်ဖတ်ကြပေးလာဆိုတော့အရှုံးလေးရှိတာပဲအမြင်လည်းရှိရတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့စက်တပ်မနေ့ကတည်းကတည်းကဆိုတော့1ဒေါ်လာကျွန်တော်တို့ဝင်ခဲ့မယ်ဆိုရင်ကျွန်တော်ဒေါ်လာ1000ညက်ပါเนาะမြန်မာလိုနဲ့ဆိုရင်24ဒေါ်လာဆိုတော့ကျွန်တော်တင်တင်နေတဲ့အမြင်ငွေတွေဆိုတာဒါပဲဟောเนาะကျွန်တော် 0.1 နဲ့အကယ်၍ဝင်ခဲ့မယ်ဆိုရင်ကျွန်တော်ဒေါ်လာ100ညက်ပါတယ်เนาะမြန်မာလိုနဲ့ဆိုရင်ကျွန်တော်2000ညက်မှ4000ပေါ့ဒါ4000ပေါ့ Wi-Fi နဲ့ကျွန်တော်ဝင်ထားတဲ့လူတွေဆိုရင်เนาะသူကျွန်တော်ဘယ်လောက်ညက်လဲဒေါ်လာ500စက်တိုင်းမယ်ဆိုတာမျိုးပေါ့ဆိုတော့ဟိုအရောင်းမဲ့လောက်တဲ့ပမာဏချင်းမတူတာဖြစ်ကြတာမလို့အမြဲရတဲ့ချိန်ကတော့တူမှာမဟုတ်ပြောင်းတဲ့ကပြောချင်တာကဟိုကျွန်တော်ရဲ့အချင်ဘေးချက်ကိုလိုက်ပြီးအရောင်းဝယ်လုပ်မယ်ဆိုရင်ဒီလိုမျိုး net profit ကအပတ်စဉ်ပတ်တယ်ဆိုတာကကျွန်တော်ဒါလည်းပြတ်ချက်ချပြပါဆိုတော့ဒီနေ့လူကြီးတို့ထိုင်တဲ့အရောင်းလူကြီးကျွန်တော်စကနေအရောင်းလေးမယ်ဒီနေ့ကိုလေဆိုဒီနေ့ကျွန်တော်တကူချောင်းတော့ကျွန်တော်တကူဆိုတော့ကျွန်တော်ဒီမှာရှင်းရအောင်ကျွန်တော်ရောင်းလို့ရဒီနေ့လည်းပဲရောင်းမကြိုက်ဘူးเนาะသူဘယ်လောက်ထိလာနိုင်လဲဆိုတော့ကျွန်တော်တကူကျွန်တော်6 5 60လောက်ထိပြန်ပြီးတော့မှအားယူနိုင်မှာမရှိကျွန်တော် SM ကိုကျွန်တော်ဘယ်လောက်ထားမလဲဆိုရင်ကျွန်တော်တကူ80လောက်မှာထားမယ် PP ကို6 5လောက်ထိယူလို့ရเนาะကျွန်တော်တကူအမှားတည်းကဒီလိုမျိုးနိုင်ရအောင်လို့ကြည့်ကျွန်တော်ရဲ့အချက်ပြချက်ကတကယ်ကိုမြင်မပြတ်ဆိုလိုက်ပြီးတော့မှတိုက်လို့ကြည့်။ဟောဆိုတော့ဒီလိုမျိုးအားလုံးအကျိုးမြတ်ကိုသိကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။